เนาะจม้าซีนซีนပြီးတော့ရင်ဆိုင်မလို့ရင်မဆိုင်နဲ့ဒါလောက်ကြံမှုကြီးတကယ်လို့ तू မှန်ကန်နေဆိုရင်ဆေးရရှင်နေအောက်မှာရှိပါတယ်ဆင်းပြီးတော့တွေ့ပါရှင်နေလိုက်မလာနိုင်ဘူးထင်လို့ဒီကောင်မကလေတိုင်းဘွားနေပြီးတော့အာကျဲလိုက်တာသိလားနော်ဆွဲကုတ်သွားနိုင်တယ်လောက်ကြံမှုကြီးအဲ့ဒါ तू ကအလွတ်ပြေးသွားပါပေါ့ဟိုတယ်အခန်းမှာပဲအပေါက်ပိတ်ပြီးတော့မှရက်ချပြီးတော့မှဘဇူလာဖွင့်ခိုင်းခိုင်းမဖွင့်နဲ့နေလိုက်အကူလာခင်မဲဆိုပြီးတော့အကူကဥပဒေနဲ့ညီလာခဲ့ရန်ကုန်ကဟိုတယ်ထိလာရောက်ခဲ့တဲ့အေတင်ကိုတို့အုပ်စုကိုပညာသားပါပါနဲ့ထွက်မတွေ့ဘဲနဲ့ဖြည့်ရှင်းလိုက်တဲ့တသသားစူပါကျော်မီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအေတင်ကိုနဲ့တသသားတို့ရဲ့ပွဲဟာတော့နိုင်ငံရေးရှုပ်ထွေးကာလတွေကြားထဲမှာပဲတော်တော်လေးကိုထင်ထင်ပေါ်ပေါ်နဲ့လူအများကြီးမှစိတ်ဝင်စားခြင်းခံနေရတဲ့ပွဲတစ်ခုဖြစ်လာခဲ့ပြီးအခုချိန်ထိကိုမပြီးနိုင်မစီးနိုင်ဖြစ်နေသေးတဲ့ပွဲတစ်ခုလို့လည်းပြောရမှာပဲဖြစ်တယ်လို့ဒီကနေ့မှာတော့တသသားအနေနဲ့သူမတဲခိုနေတဲ့ရန်ကုန်ကဟိုတယ်ရှိကိုအေတင်ကိုတို့နဲ့ရှယ်ယာရှင်နေဆိုတဲ့လူတွေဟာအယောက်90ကျော်လာရောက်ခဲ့ပြီးတသသားကိုဆင်းလာခိုင်းခဲ့ပေမဲ့တသသားဘက်ကဆင်းမလာခဲ့ပဲနဲ့ပညာသားပပနဲ့ဖြေရှင်းခဲ့ကြောင်းကိုသူမရဲ့ live stream တွေမှာပြောကြားခဲ့တာလည်းဖြစ်ပါတယ်ဒီမှာဘယ်သူမှလည်းမရှိတော့ဘူးเนาะဘယ်သူမှမရှိဘူးဒီမှာအေးချမ်းချမ်းပဲအေးချမ်းချမ်းပဲစောင့်နေပါတယ်ဟမ်တကယ်လို့ तू မှန်ကန်ခဲ့တယ်ဆိုရင်တကယ်လို့ तू မှန်ကန်တယ်ဆိုရင်ဆေးရရှင်နေအောက်မှာရှိပါတယ်ဆင်းပြီးတော့တွေ့ပါအားလုံးကိုเนาะအားလုံးမတတတရေကျမကောင်းမှုစွာနဲ့စောင့်နေပါတယ်။လာရှင်းပေးပါ။လာရှင်းပေးပါ။ကျမရှင်းကိုလက်ပြားနဲ့လည်းမထိဘူး။ကျမကိုလည်းရှင်းလက်ပြားနဲ့ထိလို့မရဘူး။ကျမတို့ဒီမှာတရားဝင်လုံခြုံရေးတွေနဲ့ကျမတို့တရားဝင်ပေါ့နော်။ကျမတို့တရားဝင်မဲ့လောက်တာပါ။တရားအခုမတတရေနောက်ဆွဲနောက်မတတရေအဲ့ဒီအတန်ဖိုင်ကိုအစာဆုံးတင်ပါ။အစာဆုံးတင်ရင်ဘာဆိုတာကသိပါလိမ့်မယ်။နော်အစအဆုံးတင်ပေးပါအဲနောက်ထပ်တစ်ခုကမတတတဒီနေ့အဲ့အတန်ဖိုင်အစအဆုံးတင်ပြီးပြီဆိုတာနဲ့ကျွန်မနောက်ကဖြည့်ရှင်းချက်လေးတွေတစ်ခုချင်းလာပါမယ်ကျွန်မ KN ဆိုရင်ဒေါ်တတတကြီးကျွန်မတို့ပြန်မယ်ရှင်မလာဘူးဆိုကျွန်မတို့ပြန်မယ်ရှင်ပြောတယ်ကျွန်မလက်နက်ကိုင်းနေလို့နော်ရှင်ပြောတယ်ကျွန်မကလူကိုတနက်ထောက်ပြီးချင်းချောက်တယ်လို့ဆိုရင်စိုက်တဲ့ဥပဒေပုံမှန်နဲ့ရှင်ရှေ့ကနေလျှောက်လိုက်ကျွန်မနောက်ကနေလိုက်မယ်နော်အဲ့ဒီခါမှာကျမတို့ကလူစုလူဝေးအများကြီးရောက်နေပြီဆိုတော့အကိုတယောက်ကကျမကိုဖုန်းဆက်လာတယ်နော်ကျမဆင်းမလို့ဆင်းပြီးတော့ရင်ဆိုင်မလို့ရင်မဆိုင်နဲ့ဒါလောက်ကြံမှုကြီးနော်ဆွဲကုတ်သွားနိုင်တယ်လောက်ကြံမှုကြီးအဲ့ဒါ तू ကအလွတ်ပြေးသွားမယ်ညီမကိုဖမ်းချုပ်ထားလိုက်မယ်နော်ဖမ်းချုပ်သွားနိုင်တယ်လူစုလူဝေးနဲ့ဖမ်းချုပ်မယ် तू ကတော့အလွတ်ယုံသွားမယ်အဲ့တော့အကိုဆင်းမတွေ့နဲ့ဟောပါပေါ့ဟိုတယ်အခန်းမှာပဲအပေါက်ပိတ်ပြီးတော့မှရက်ချပြီးတော့မှဘဇူလာဖွင့်ခိုင်းခိုင်းမဖွင့်နဲ့နေလိုက်အကိုလာခင်မယ်ဆိုပြီးတော့အကိုကဥပဒေနဲ့ညီလာခဲ့ဥပဒေနဲ့ညီလာခဲ့တဲ့အခါမှာအေတင်ကိုကမိနစ်ပိုင်းအတွင်းမှာသူတို့အဖွဲ့ကအကုန်ထွက်ပြေးသွားကျမကဥပဒေနဲ့အညီပဲလုပ်မှာအေတင်ကိုမှန်တယ်မှားတယ်ကျမမှန်တယ်မှားတယ်ကျမသူ့ကြောက်တယ်မကြောက်တယ်မဲကျမတို့မိုက်ကြီးခွင့်တာမဟုတ်ဘူးเนาะမိုက်ကြီးခွင့်တာမဟုတ်ဘူးကျမတို့ဒါရန်ဖြစ်တာမဟုတ်ဘူးကျမကဥပဒေနဲ့ညီလို့ရှင်တာကျမနောက်ကဘယ်သူမှရက်တိပ်ပြီးတဲ့လူမရှိလို့ကျမကိုလိုက်မော့မှာပဲရန်ဖြစ်နေရတာเนาะသူမှန်ရင်သူ့ဖန်ကျမမှန်ရင်ကျမမှန်တဲ့အတိုင်းခံစားခွင့်ပေးကျမမှန်ရင်လည်းကျမမှားနေရင်လည်းကျမကိုဖန်ကျမအဲ့လိုဖြစ်ချင်တာเนาะအဲ့ပထမဟိုတယ်မှာလို့တော့ကျမအောက်ကိုဆင်းတယ်မဆင်းနဲ့ဖမ်းရင်လည်းနှစ်ယောက်တစ်လုံးဖမ်းလိုက်ဘာဖမ်းပြီးတော့ဆစ်လိုက်မှန်တဲ့လူကိုပြန်လွတ်မှားတဲ့လူကိုဖမ်းခေါ်ထားလိုက်ပေါ့နော် तू အောက်ကအတင်းခေါ်နေကျမဆင်းမယ်ကျမနဲ့လည်းမမကြီးနှစ်ယောက်ရှိပါတယ်မဆင်းအဲ့ဒီအကူကလည်းဖုန်းဆက်တာလုံးဝမဆင်းနဲ့ဂလန့်ချက်ချထားလိုက်လုံးဝမဆင်းနဲ့နော်လုံးဝမဆင်းနဲ့လုံးဝကိုမဆင်းနဲ့နော်မဆင်းနဲ့ဆိုတော့ကျမကမဆင်းဘူးအဲ့ဒါဆိုဟိုဘောဟိုတယ်ဘောကစောင့်နေလုံးကြုံပြီဆိုတော့မှကျမကိုဟိုတယ်ကနေကဲထုတ်ပရိသတ်တွေအနေနဲ့ဟာဆိုရင်ဖြစ်အခုချိန်မှာတော့တတတနဲ့အေတင်ကိုတို့ရဲ့ပွဲချမှာဗျာများနေကြတယ်လို့တစ်ဖက်မှာလည်းနိုင်ငံရေးရှုပ်ထွေးများနဲ့ရွှေစည်းဒေါ်လာစည်းများဟာလည်းအစမတန်မြင့်တက်လာခဲ့တဲ့အတွက်အခုလိုမျိုးနိုင်ငံရေးကြက်တဲနေတဲ့ကာလာအတွင်းမှာအေတင်ကိုနဲ့တတတတို့ရဲ့ပွဲဟာအတော်လေးကိုစိတ်ဝင်စားခြင်းခံနေရတာလည်းဖြစ်ပါတယ်ခင်ဗျာစူပါကျော်မီဒီယာပရိသတ်ကြီးတို့အနေနဲ့ကောအခုကိစ္စနဲ့ပတ်သက်ပြီးတော့ဘလို့များထင်မြင်တုံ့တက်မိတယ်ဆိုတာကိုတော့ဒီဗီဒီယိုလေး comment အတွင်းမှာရေးပေးသွားနိုင်ပြီးတော့တစ်လက်စတည်းမှာပဲကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးကြကြဖို့အတွက်တောင်းဆိုပါစေခင်ဗျာကြည့်ရှုအားပေးကြတဲ့တူထက်ချင်းတဲ့ကိုလည်းကျေးဇူးအထူးတင်ရှိပါတယ်နောက်ထပ် video မှာတော့နောက်ထပ်သတင်းကြောင့်တင်တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးဒီမှာဘယ်သူမှလည်းမရှိတော့ဘူးเนาะဘယ်သူမှမရှိဘူးဒီမှာအေးအေးချမ်းချမ်းပဲအေးအေးချမ်းချမ်းပဲစောင့်နေပါတယ်ဟမ်တကယ်လို့ तू မှန်ကန်ခဲ့တယ်ဆိုရင်တကယ်လို့ तू မှန်ကန်တယ်ဆိုရင်ဆေးရရှင်နေအောက်မှာရှိပါတယ်ဆင်းပြီးတော့တွေ့ပါအားလုံးကိုနော်အားလုံးမတတတရေကျွန်မကောင်းမှုစွာနဲ့စောင့်နေပါတယ်လာရှင်းပေးပါနော်လာရှင်းပေးပါကျွန်မရှင်းကိုလက်ပြားနဲ့လည်းမထိဘူးကျွန်မကိုလည်းရှင်းလက်ပြားနဲ့ထိလို့မရဘူးကျွန်မတို့ဒီမှာတရားဝင်လုံခြုံရေးတွေနဲ့ကျွန်မတို့တရားဝင်ပေါ့နော်ကျွန်မတို့တရားဝင်မဲ့လောက်တာပါတရားအခုမတတတရေနောက်ဆွဲနောက်မတတရဲ့အဲ့ဒီအတန်ဖိုင်ကိုအစာဆုံးတင်ပါအစာဆုံးတင်ရင်ဘာဆိုတာကသိပါလိမ့်မယ်
เนาะอสาอสงตินไปบ่าแล้วนอกแต่ตะคูก็มาตะตะดีนี่ไอ้อตันไฟอสาอสงตินพี่บีสัวเนี่ยจม้านอกก็เพชิญเจลีดิตะคูชิ้นลาบ่ามั้ยจม้าแกอั้นเลยส่วนดอตะตะตะอีจม้ารู้เปลี่ยนเลยชิมลาอูสิจม้ารู้เปลี่ยนมั้ยရှင်ပြောတယ်ကျမလက်နဲ့ကိုင်းနေလို့เนาะရှင်ပြောတယ်ကျမကလူကိုတနတ်ထောက်ပြီးချင်းချောက်တယ်လို့ဆိုရင်စိုက်တဲ့ဥပဒေပုံမှန်နဲ့ရှင်ရှေ့ကနေလျှောက်လိုက်ကျမနောက်ကနေလိုက်မယ်เนาะအဲ့ဒီခါမှာကျမတို့ကလူစုလူဝေးအများကြီးရောက်နေပြီဆိုတော့အခုတယောက်ကကျမကိုဖုန်းဆက်လာတယ်เนาะကျမစင်းမလို့စင်းပြီးတော့ရင်ဆိုင်မလို့ရင်မဆိုင်နဲ့ဒါလောက်ချံမှုကြီးเนาะဆွဲကုတ်သွားနိုင်တယ်လောက်ချံမှုကြီးအဲ့တော့ तू ကအလွတ်ပြေးသွားမယ်ညီမကိုဖမ်းချုပ်ထားလိုက်မယ်เนาะဖမ်းချုပ်သွားနိုင်တယ်လူစုလူဝေးနဲ့ဖမ်းချုပ်မယ် तू ကတော့အလွတ်ယုံသွားမယ်အဲ့တော့အကိုစင်းမတွေးနဲ့ဟောပါဗောဟိုတယ်အခန်းမှာပဲအပေါက်ပိတ်ပြီးတော့မှရက်ချပြီးတော့မှဘယ်သူလာဖွင့်ခိုင်းခိုင်းမဖွင့်နဲ့နေလိုက်အကူလာခဲ့မယ်ဆိုပြီးတော့အကူကဥပဒေနဲ့ညီလာခဲ့ဥပဒေနဲ့ညီလာခဲ့တဲ့အခါမှာအေတင်ကိုကမိနစ်ပိုင်းအတွင်းမှာသူတို့အဖွဲ့အကုန်ထွက်ပြေးတော့ကျမကဥပဒေနဲ့အညီပဲလုပ်မှာအေတင်ကိုမှန်တယ်မားတယ်ကျမမှန်တယ်မားတယ်ကျမသူ့ကြောက်တယ်မကြောက်တယ်မဲကျမတို့မိုက်ကြီးခွင်းတာမဟုတ်ဘူးเนาะမိုက်ကြီးခွင်းတာမဟုတ်ဘူးကျမတို့ဒါရန်ဖြစ်တာမဟုတ်ဘူးကျမကဥပဒေနဲ့ညီလို့ရှင်တာကျမနောက်ကဘယ်သူမှယက်တိပေးတဲ့လူမရှိလို့ကျမတို့ line မှာမှာပဲရန်ဖြစ်နေရတာเนาะသူမှန်ရင်သူ့ဖန်ကျမမှန်ရင်ကျမမှန်တဲ့အတိုင်းခံစားခွင့်ပေးကျမမှန်ရင်လည်းကျမမှားနေရင်လည်းကျမကိုဖန်ကျမအဲ့လိုဖြစ်ချင်တာเนาะအဲ့ပထမဟိုတယ်မှာလို့တော့ကျမအောက်ကိုဆင်းတယ်မဆင်းနေဖမ်းရင်လည်းနှစ်ယောက်သလုံးဖမ်းလိုက်ဗျဖမ်းပြီးတော့ဆစ်လိုက်မှန်တဲ့လူကိုပြန်လွတ်မှားတဲ့လူကိုဖမ်းခေါ်ထားလိုက်ပေါ့နော် तू အောက်ကအတင်းခေါ်နေကျမဆင်းမယ်နော်ကျမနဲ့လည်းမမကြီးနှစ်ယောက်ရှိပါတယ်မဆင်းအဲ့ဒီအကိုကလည်းဖုန်းဆက်တာလုံးဝမဆင်းနဲ့ဂလန့်ချက်ချထားလိုက်လုံးဝမဆင်းနဲ့နော်လုံးဝမဆင်းနဲ့လုံးဝကိုမဆင်းနဲ့နော်မဆင်းနဲ့ဆိုတော့ကျမကမဆင်းဘူးအဲ့ဒါဆိုဟိုပါဟိုတယ်ပေါ်ကစဒီမှာဘယ်သူမှလည်းမရှိတော့ဘူးနော်ဘယ်သူမှမရှိဘူးကျမအေးချမ်းချမ်းပဲအေးချမ်းချမ်းပဲစောင့်နေပါတယ်ဟမ်တကယ်လို့ तू မှန်ကန်ခဲ့တယ်ဆိုရင်တကယ်လို့ तू မှန်ကန်တယ်ဆိုရင်ဆေးရရှင်နေအောက်မှာရှိပါတယ်ဆင်းပြီးတော့တွေ့ပါအားလုံးကိုနော်အားလုံးမတတတရေကျွန်မကောင်းမှုစွာနဲ့စောင့်နေပါတယ်လာရှင်ပေးပါလာရှင်ပေးပါကျွန်မရှင်ကိုလက်ပြားနဲ့လည်းမထီဘူးကျွန်မကိုလည်းရှင်လက်ပြားနဲ့ထီလို့မရဘူးကျွန်မတို့ဒီမှာတရားဝင်လုံခြုံရေးတွေနဲ့ကျွန်မတို့တရားဝင်ပေါ့နော်ကျွန်မတို့တရားဝင်မဲ့လောက်တာပါတရားအခုမတတရဲ့နောက်ဆွဲနောက်မဒတာရဲ့အဲ့ဒီအတန်ဖိုင်ကိုအစာဆုံးတင်ပါအစာဆုံးတင်ရင်ဘာဆိုတာကတည်ပါလိမ့်မယ်နော်အစာဆုံးတင်ပေးပါနောက်ထပ်တစ်ခုကမတတတဒီနေ့အဲ့အတန်ဖိုင်အစာဆုံးတင်ပြီးပြီဆိုတာနဲ့ကျွန်မနောက်ကဖေရှင်းချက်လေးတွေတစ်ခုချင်းလာပါမယ်ကျွန်မကဲအန်းဆိုရင်ဒေါ်တတတရေကျွန်မတို့ပြန်မယ်ရှင်မလာဘူးဆိုကျွန်မတို့ပြန်မယ်ရှင်ပြောတယ်ကျမလက်နဲ့ကိုင်းနေလို့เนาะရှင်ပြောတယ်ကျမကလူကိုတနတ်ထောက်ပြီးချင်းချောက်တယ်လို့ဆိုရင်စိုက်တဲ့ဥပဒေပုံမှန်နဲ့ရှင်ရှေ့ကနေလျှောက်လိုက်ကျမနောက်ကနေလိုက်မယ်เนาะအဲ့ဒီခါမှာကျမတို့ကလူစုလူဝေးအများကြီးရောက်နေပြီဆိုတော့အခုတယောက်ကကျမကိုဖုန်းဆက်လာတယ်เนาะကျမစင်းမလို့စင်းပြီးတော့ရင်ဆိုင်မလို့ရင်မဆိုင်နဲ့ဒါလောက်ချံမှုကြီးเนาะဆွဲကုတ်သွားနိုင်တယ်လောက်ချံမှုကြီးအဲ့တော့ तू ကအလွတ်ပြေးသွားမယ်ညီမကိုဖမ်းချုပ်ထားလိုက်မယ်เนาะဖမ်းချုပ်သွားနိုင်တယ်လူစုလူဝေးနဲ့ဖမ်းချုပ်မယ်